ဘုန်းကြီးအခုပြောလာတဲ့ကတော့ဆွဲလန်းလွန်ခြင်းဤအန္တရာယ်ဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဆွဲလန်းတယ်ဆိုတာတနည်းအားဖြင့်ဥပါဒံပဲဆွဲလန်းကြတယ်ဆိုတာကအမျိုးဆွဲတယ်ကိုယ်အလုပ်ဆွဲတယ်ကိုယ်အယူဝါဒကိုဆွဲတယ်အဲ့ဘုန်းကြီးတို့လူကိုယ်အခြေချင်းကိုယ်လောကထဲမှာပြန်လေ့လာကြည့်ကိုယ့်ကိုယ်ကိုယ်လည်းလေ့လာဖို့လိုတယ်ကိုယ့်ကိုယ်ကိုယ်လေ့လာတယ်တရားရှာရင်ကိုယ်မှာတွေ့တယ်လို့ပြောကြတယ်နော်ကိုယ့်ကိုယ်ကိုယ်ရှာကြည့်ပြီးပြီလားမိပါကိုယ်ဒီဘလောက်အတ္တဆွဲများတယ်လေကိုဒီကိုယ်အယူဝါဒကိုသာသိကြတော့အမွန်တင်လွန်အားကြီးနေတယ်လေကိုကိုကိုမေးရမယ်သူများလိုက်ကြည့်လို့မရဘူးတရားသူများလိုက်ကြည့်ပြီးတော့တရားတွေ့တာမဟုတ်ဘူးနိဗ္ဗာန်ကသူများကိုလိုက်ကြည့်ပြီးတော့နိဗ္ဗာန်ရတာမဟုတ်ကိုကိုတွင်မှသေးသေးချာချာပြန်ဆန်းစစ်ပြီးတော့အမှန်တရားတွေကိုအမှန်တရားတိုင်းမြင်ပြီးတော့မှရှောင်တဲ့တာရှောင်ပယ်တဲ့တာပယ်ပြီးတော့အေးချမ်းမှုဆိုတဲ့နိဝါဏဓာတ်ကိုရလာအဲ့နိဗ္ဗာန်ဓာတ်ဆိုတာနိဝါဏဓာတ်ဘာဓာတ်လဲတဏှာမရှိတဲ့ဓာတ်အစွဲအလန်းများတယ်ဆိုတာတဏှာများလာရင်တတ်မှတ်မှုများလာပြီးအကြိုက်များလာပြီးဆိုရင်ဆွဲလန်းသွားတော့တာပဲအဲ့ဒီအစွဲအလန်းတွေနဲ့စကားပြောတော့ကိုကလောကကြီးထဲမှာကန့်လန့်တိုက်လာတယ်ယထာဘုဒ္ဓကြာကြာစကားမပြောတော့ဘူးအများတန်းပฏิပက္ခဘက်ကဖြစ်လာလိမ့်မယ်လောကတဘာဝကိုဆန့်ကျင်ပြီးတော့လည်းပြောလာလိမ့်မယ်။ကိုမြင်တာလောက်ပဲကိုကမှန်တယ်လို့ပြောလာလိမ့်မယ်။ကိုကြားခွတာလောက်ပဲမှန်တယ်လို့ပြောလာလိမ့်မယ်။ကိုနေတဲ့နေရာလေးလောက်ပဲတွေ့ပြီးတော့မှန်တယ်လို့ပြောလာလိမ့်မယ်။မဟုတ်ဘူး။လောကကြီးအကျယ်ကဘာမြင်ကြီးကလည်းအကျယ်တနေရာနဲ့တနေရာလေးကုလူဆက်ဆံပြီးတော့တွားကြည့်လိုက်တော့ကိုမသိသေးတာဒီလောကမှာအများကြီးရှိတယ်ကိုအမှန်တယ်လို့ထင်တာတဲ့အရာတွေကိုလှည့်စားထားသောအရာတစ်ခုဖြစ်နေတာကိုသဘောပေါက်သွားတဲ့နေကြရင် shock ရပါလိမ့်မယ်။အဲ့ဒီလိုမျိုးဆိုတော့သဘာဝကြီးကိုနားလည်အောင်ကြိုးစားပါ။သဘာဝကိုနားလည်အောင်ကြိုးစားပြီးတော့သိအစွဲအလန်းတွေမများပါနဲ့။ဥပါဒံကြောင့်ဥပတ်ဖြစ်တယ်လေ။ဘေးဖြစ်တတ်တယ်။စကားပြောလဲကိုယ်စကားအနောက်သွားမလွတ်တဲ့စကားဖြစ်သွားတတ်တယ်။လူမှုဆက်ဆံရေးမှာလည်းကိုယ့်ရဲ့အမှုအရာကိုယ့်ရဲ့ယက်တီမှုကြောင့်အနောက်ရှက်ပြီးအဟံအတားတွေဖြစ်စေတတ်တယ်။အဲ့ဒီဆွဲလန်းလွန်ခြင်းဟာကိုယ့်အတွက်အနောက်ရှက်အဟံအတားပဲလို့အများအားမှတ်ထား။အစွဲတန်တန်နဲ့စကားပြောဥပမာအဖြစ်ဒေတာဆွဲဖို့အညာဒေတာကအညာဒေတာကိုကင်ပြီးစကားပြောတယ်။အောက်ပိုင်းဒေတာအောက်ပိုင်းဒေတာကိုကင်ပြီးတော့စကားပြောတယ်။အဲ့လူနှစ်ယောက်ဘယ်တော့မှမတည့်နိုင်ဘူး။ဒါအမှန်တရားပဲ။အဲ့နောက်တစ်ခါရန်ကုန်နဲ့မန္တလေးမဆိုပါဘူး။ရန်ကုန်ကရန်ကုန်ကိုကင်ပြီးစကားပြောတယ်။မန္တလေးကမန္တလေးကိုကင်ပြီးစကားပြောတယ်။ဘယ်တော့မှမတည့်နိုင်ဘူး။ဒါအမှန်တရား။ဒါကြောင့်သိတ်ဆွဲလန်းလွန်တာအန္တရာယ်သက်သက်သာဖြစ်တဲ့အတွက်ကြောင့်ဘုရားတရားတော်အရာနဲ့ဥပါဒံဆိုတာမရှိပေါင်းပယ်ပြရတဲ့တရား။ဥပါဒံကိုပယ်နိုင်မှဘဝဆိုချုပ်တာဘဝချုပ်မှပရိသတ်နဲ့နေခြင်းတွေချုပ်တာဒီတော့မှနိဗ္ဗာန်နဲ့နေတာ။အဲ့တော့အစွဲအလန်းတွေနဲ့နိုင်ပါမနေဘူးအစွဲအလန်းတွေနဲ့စကားပြောပြတော့ဒီနေ့ကိုကိုကိုပြန်မေးကြည့်လိုက်ဘလောက်အစွဲအလန်းထူးနေလဲပုဂ္ဂိုလ်စွဲလားဝါဒစွဲလားဒေတာစွဲလားဂိုင်းစွဲလားအားရရှိနေတယ်ဆိုလို့ရှင်ပြန်နိုင်အောင်ကြိုးစားပါယထာဘုဒ္ဓကြာကြာမူရင်းအတိုင်းသွားနိုင်ကြိုးစားပါအန္တရာယ်ကင်းပါလိမ့်မယ်လို့ပြောချင်ပါတယ်ကဘာသူကဘာသားအပေါင်းအစွဲအလန်းကင်းစွာနဲ့ယက်တည်နိုင်၍အန္တရာယ်ကင်းကြပါစေ။